AMA တဲ့ AMA season 2မြန်မာရုပ်သံဆန်လေးကို channel ကရုပ်သံလိုင်းမှာကြီးကြီးရောက်ဖို့အတွက်အချိန်တစ်ရက်ပဲလိုပါတော့ခင်ဗျာ။ဒီ